哎呀，哎，走嘞走嘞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 ，走
没丢丢宝吧？丢宝的了呀！大姑爷，咱们弟家，咱们弟家。哎，没事，把丢丢宝了。哦，哎，我给吧，谁不会？来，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 
ไปไหนเรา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 ไปไหนเ
啊！干了，哥，哥，哎哎。哇！3-0
3 over. 3 over. 3 over. Okay, we are enjoying Mingla. 3 over. 3 over. 3 over. No video, let's share it with you. What do you call it? Do the girl know? มาดีอ่ะนะอ๋อมาดีอ่ะนะเฮ้ยไปเดี๋ยวโอเคป่ะเนาะเปลี่ยนไลน์อ่ะบาไม่ได้คุณน่ะกูแท้ดีอยู่อ่ะจนบาไม่รู้เลยจนไลน์มันไม่ล้วนน่ะคุณน่ะอะกูมาซ่าล้วนน่ะ3 3 over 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 3
ဆက်ပေးတာမလို့ဟုတ်လားရှင်းရပါတယ်တော်တော်များများလာလာလာအမေပြတ်ပြ၅လေး၅လားကိုရ၃လေးနော်ဘူတီတက်လာတယ်မကိုသွေးပါလဲခဏခဏကြည့်ပါသူတို့ကကြော်မဲ့မလို့ချမ်းချဘူးတသိမ်းမဲ့တော့โอเคမင်းပါပါဘူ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 ပါဟာဟာဟာယောနိုင်တယ်ရမလားကျေးဇူးပါရေကျွန်တော်ပြန်ရအောင်လေလောက်တဲ့ဆက်ရှိတယ်ကျွန်တော်ထိခိုက်တော်ကျော်ဖနှက်ချွတ်ပါကြနော်အားလုံးတောင်းတနေတဲ့အတိုင်းပဲတော်ကျော်ဖနှက်ချွတ်လိုက်ပါကြအေးကော်ပိုင်းလုံးလုပ်ရတယ်ခလေးကဒီချင်းလုံးပိုင်မလွယ်ဘူးလာရအောင်ဟောပြသွားမှာအချင်းလုံးပိုင်ကြတော့ပါတယ်ဘိုးတိပြောရပါပျော်ဘိုးချမ်းသွားပါเอ๊ะแกมาพูตรีบาเนี่ยเราชีเกเนี่ยนี่กัจจิเวเป็นนี่แหละไม่ถูกหรอกเนาะไฟ3บาไฟ3บาไฟ3บาเนี่ยแล้วเนี่ยกําลังนี่มีแล้วเว้ยไม่ใช่หรอกအဲ့ဒီကဘယ်လိုလုပ်လို့ရလဲ။ကျွန်တော်နည်းနည်းဆုံးနည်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 းပြန်။ကျွန်တော်တက်တော့ခေါ်ရတော့ခေါ်ရတော့အဲ့ငါတို့ဘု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 ဒီနေ့ကျွန်တော်ခေါင်းရည်ကိုပြုလို့အနေနဲ့မရဘူး။ဒီနေ့ကငါတို့ဘာ5 3 5 3ပါ။ဒီနေ့လည်းနေ့နေ့ကောင်းပြီ။အေး5 3ပါ။ကြောက်ကြောက်ပေးနေတယ်။အဲပထမဘွဲတော့နည်းနည်းရုံးလိုက်ရတာတွေ့ရတယ်နော်။ဟာဘာလုပ်နေတာလဲ။အမကြီးကိုကြောက်ကြောက်ရေ။အေး။ဟောနေဗျာကလေးလေးမိထားဗျာကိုကျော်ကြီး။ကြောက်ကြောက်အောင်ပေါ့လေထားပါလေ3 5 3 5ပါလွင့်တယ်လို့ပူသေးဟုတ်တယ်ပါလွင့်တယ်ဒီဘူးပြည့်တယ်ဆိုလားအရာယူပါမလွင့်ပါဘူးဟမ်ကြည့်လေအေးငါလည်းမကြည့်တော့ဘူးကွာဟုတ်ဟေ့ရှာလာတူတော်လေးတိုင်းပဲတာဘတ်ပေါ်လာတယ်ရှာလာရှာလာတာဘတ်ပေါ်လာတယ်ကြောက်ပါဘောအဲ့ဒါဘုန်းခန္ဓာကိုယ်မဟုတ်ဘူးအဲ့ဒါဆိုရင်ကျွန်တော်ဖုံးသွားထိပြီးတော့လိုက်ကိုသွားထိရတယ်ဆိုလည်းအမျိုးရှိပါလားမထူးပါဘူးအမျိုး5 4ပါ5 4ပါဒီနေ့ရက်ပါ5 5 4ပါအဲ့ဒါအဲ့ဒါဩငါတို့ခုနကဖုံးလို့တဲ့ချိန်လေးလင်းအလင်းဟဲ့ဟုတ်ပါတယ်ခုနကဖုံးအလင်းပြောင်းလို့ပြန်လို့တဲ့ချိန်မှာဖြစ်သွားတာပါ5 5ပါပါပဲလေနော်ပထမပွဲတော့ကျောင်းသားတို့အနိုင်ရရှိတဲ့ရတာဒုတိယပွဲ4 5တမဲဟေးဒါကောင်းလာကြပါကဲလေဟုတ်ပါဘူး5 over ပါဗျာ5ပါနော်ဟာမကြည့်ရဘူးဘတ်တူ5 over ဟုတ်ကဲ့ပါဝေရန်တွင်း38မိနစ်ပါနေတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဝေရန်ကိုပဲဝေရန်ကနော်အာဘူးရေးလေဆဲလိုက်တော့ဟာတက်ပါပါ5 over ပါဗျာโอเคกูตุยคุณน่ะจรพุ้งลงเนี่ยไลค์กูตั้วเน่งพี่ล่ะไปไปเลยเนาะต้องมามาอารมณ์มาโอเค
ကုနာကျွန်တော်ဘုံကအလင်းပြောက်သွားလို့အလင်းလုံးနဲ့လိုက်ကိုသွားပြီးတော့နှိမ့်လိုက်မိတယ်သူကလေမနက်တော့မှရှင်းနေပွဲခက်ပြီးအတူတူပြရနော်ဖိုက်အော်ဒါရောမဖိုက်အော်ပါဖိုက်အော်ပါနော်မရှိကြဘူးဖိုက်အော်ပါဘာမရှိဘူးပေါ့ပြောလုံးလိုက်ကြည့်တင်တာမျိုးပြောပါလေဖိုက်အော်ပါဖိုက်အော်ပါဒါချင်းเนี่ยပြောမရဘူးပြည်တော်အားလုံးဖက်ချက်တာပြောချက်လိုက်ဟေးဒါဟေးဂျိုင်းမာဟဲ့ဘူးတော့မလုပ်တဲ့တော့ဘူးတက်လို့ဒီဂျိုင်းမာဖိုက်အော်ပါဖိုက်အော်ပါပဲဇာနီမင်္ဂလာပါဗျာဖိုက်အော်ပါလေစက်ပြီးနေလားကွာကွာကွာပြည်ကြီးနဲ့ဆဲဆုံနေတာဥပြောင်လာတော့ပါဘူးကွာရည်နေပြီတော့နောက်ပိုင်းမှာ၃ယောက်ကအားပါဘူးကိုဘူးရေကိုဘူးရေစပီးနေတော့ကွာပြန်ပြီတော့ကိုတော့ဦးလေးရက်ကုန်မှာဒီဘက်၃ယောက်ကဘူတီမင်္ဂလာပါခမလာအကူရဲ့ဥပြောင်ကြည့်လို့ဟုတ်ဟုတ်ပါလားတော့မဟုတ်ဘူးမတ်တူဖိုက်အော်ပါအော်တောက်ချောက်တယ်ခလုံးလည်းမရှိဘူးမင်းပြဆိုင်ထက်ဟုတ်ကဲ့ကိုဆိုင်ထက်အောင်မင်းလာပါနော်ဖိုက်အော်ပါတွန်းလို့ပါပဲပါတော့ဒီလက်ဖုံးစလာကြီးကာလေကလာလေးခြေသေးပြတော့တော့ဘူးလေနော်ခြေသေးချောက်ဟုတ်ကဲ့ညပါဖလိုက်ဒီဘက်ကြောင့်မဖြစ်ဘူးဟာဘယ်ဘယ်ဘယ်အပူရှက်မယ်ဒါရတော့အဲ့ဒီနေပါဗျာ။ဒါလေးကိုကြာတယ်ပြုလို့။ဖိုက်အော်မတ်တူ။အကာနေကောင်းပါလေအကာရေ။မင်းလေးမသွားဘူးလား။ကိုကျော်ဦးရေချိန်နေရအောင်။စိတ်ပိုင်းရန်သွားမယ်ဗျာ။မတ်တပါလေ။စစ်ဖိုက်ပါ။သူကသူစိတ်ပိုင်းပြသွားပြာ။ကိုကျော်သူကသူကဲလေးမထိုးတင်လိုက်ပြီတော့။အေးပြန်တော့တက်တော့လို့ရောပြန်တော့ထိုးတင်လိုက်တယ်ပြိုးစီတဲ့။ဘယ်မှာလဲဘယ်မှာမဟုတ်တာ။ထိုးတင်မှာထိုးကံလိုက်ပါ။ဟော။ကောင်းပါရဲ့ဗျ။ဟေးဗေးဗေး။ဘယ်လိုလဲ။ဆယ်ဘတ်ဖိုက်ပြသွားပြီ။ဥပြောင်းလည်းမရှိဘူး။ဒါကိုအစဉ်ရှိလာရတာ။အေးမင်းဆိုရင်ဒီမှာရှိကြတဲ့အရှိဦးရ။အဲ့ပါမှာအဲ့ပျောင်နေလို့ငယ်ငယ်သေးတော့မွေးတောင်မဆုံးသေးတာ။ထိပြောင်နေလို့သူကသူလုံးလေပေါ့။ငယ်သေးတော့မွေးတောင်မဆုံးသေးတာ။ဆယ်ဘတ်ထားတယ်ကျွန်တော်။ဆယ်ဘတ်နဲ့ချက်ငယ်သေးတော့မွေးတောင်မဆုံးသေးတာ။ကျောင်းဆက်ရောက်ပြီတော်ရဲ့ဟမ်အကောင်လေးချောင်းဝင်းတော်ညာက ABC အတော့များသွားတယ်မလာဘူးလားဝင်းလေးဖိုက်တာမင်းတို့တော့ရပါဇက်တွေကဖွင့်စော့လေဗျာတိထားတယ်ပါဗျာမင်းတို့ဘာသေးပါ့မလဲဟုတ်ကဲ့ကျေးဇူးတော်နော်နိုင်တာရပါလားမိသားစုပါဗျာနိုင်တာနာမည်ဖွင့်တာဗျာဟုတ်နာမည်ဖွင့်ပြန်ပြီကြီးဖွင့်တာပြီလေကွာရပြီအော်ကောင်းတယ်ကောင်းတယ်7 5 7 5ပါဘယ်ဘီမင်းတို့ပေါ်စီတယ်ပဲပြောင်းဆက်ဆက်နဲ့မ7 5ပါဖောင်းပါလေ။အေးဖောင်းသွားတယ်ဗျာ။ကတ်တော့မိတယ်ဗျာ။နော်ပိုင်နဲ့ကျောင်းတီးသွားတယ်ဖောင်းသွားတယ်။ဆင်းရောမဟုတ်ပါဘူး။ 57 ကစစ်ပတ်တက်ကတော့အဲ့ဒါစစ်ပတ်ပတ်တက်။ 57 မှာခေါက်ချိုးနေနော်လေးလေးဆက်ထားလိုက်ရင်။ 57 လို့ပေါ့။ကျလန်းတော့ပြန်တော့။ 7 5ကိုခေါက်ချိုး။ဟုတ်ကဲ့ကိုထက်ကျေးဇူးတင်တယ်ဗျာ။ဟုတ်လို့ကြီးထိုင်နေတာလေ။နည်းနည်းနောက်ဆုံးတယ်။ပြောတက်တာလား။အေးအဲ့လိုကခုံးတယ်။သူလောက်ကြံလောက်ဘူးဟုတ်လား။57 ပါ57ပြသွားပြီ57ပါပဲ57ပါဟုတ်ပါတယ်ကြော်ကြီးလည်းညံ့ကြောက်ကြောက်လည်းညံ့နေတယ်ဟုတ်ပါတယ်60 60တိန်းနဲ့60 60တိန်းနဲ့ကောက်ချိုးလေတော့မသိနေဘူးတမတ်တော့မှခေါ်တော့မဟုတ်ဘူးတမတ်တမတ်ခေါ်တော့မှပေးတာ60ပါဟုတ်ပါတယ်နော်ဟုတ်ကဲ့ချစ်ချင်ပါလုံးဆောင်ဘာလို့ပြော85 85ပါဘာလို့ပြောတာဟာလို့ပြောဟာ85ပြသွားပြီ85ပြသွားပြီ85ပါချောင်းနေပါဟုတ်ကဲ့ဆယ်တော့ဆယ်ချောင်းစီကြာရင်ဟုတ်ကဲ့
ไปไปบ่ไปไอ้บ่โอ้ยไม่รู้ก้อนเลยคือเราโดนไหนเนี่ยดอกเลยเนี่ยเรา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 เนี่ย
没住了，一千五百，一千五百，太没住了，太没住了。回来了，回来了，开了，开了。来来来来来，别把车的给包了。哎呀，发 A 吧，发 A 吧，发 A 吧，多少米？发嘛，两三米那种哎，发 A 吧。方便，那么电脑上没有，我们忙着。你好呀，忙着，我忙着，你好呀，忙着。你好呀，忙着，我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 忙着。没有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 不买羊肉。嗯，我明年你明年老过了多少？这里，好哟。哎，巴黎路。哎哎。哇！快吧，快吧。好，一样慢点。哎，这玩。OK， 那今天奶奶要拿了，弄嘛。我吃不了，我记得了。你要爱啥啥面的，你明天吧。Everybody， 我记得。巧克力的，里面啊。哎呀，我要巧克力的，里面呗。找到奶奶了，那我记得的。巧克力的，里面呗，光。OK 吧，买买回去吧。你买小米来呀？我那个到底不找嘞？他把别的，没得带走，我得带走。大木块，没得带没，没皮毛，我家里那么皮呢。没得有多少，多少多少？没得嘛？你坐那边打的？没得。阿哥，我没得甩头皮嘛，是吧？看到 TV 了。太少了呀，没六三吧？要没多少嘞，就好多多，还没多。啊，几的嘛呗？啊，没超过那里，谁在你家嘞？对吧？对吧？老板吧，咱们。哎呀，咱们都在不放心。没有五六，五六千了。对吧？对吧？你那多少币啊？我连的多嘛，没连零的多嘛。俺那表演的你比来，都得多啊！要叫跑嘛一边，买一块一块嘛，你看嘞，不好的。我话我家一不交钱那个交嘛不？俺都交的都交嘛不？不要，不要，咱们不看那个没有。有路的。咱们也没拍那个没有。拍吧，拍吧，拍吧。不不办多钱不？没钱的。有没有吧嘞？哪位来？阿甘的白露鸡没有鸡脚边边，第二甘的边。我丢耶！阿大爷，快快快快快！哎，阿谁？哎，快吧！阿谁？阿那组的没来。来玩快吧，我老么不。你得把药药了药。没人发现了哟。OK 吧，姑娘们说。哦，你哪里发的？在那边吗？哪里到了？我要干啥？
ลงไกลดีแล้วมาตัวกูว่าด้วยใช่ป่ะตัวยายเนี่ยอายุมากกว่ามีรู้ว่าติงเงินมีรู้บาเพ็ญเนี่ยมีรู้ว่าไม่ติดอ่ะติงเงินมีรู้ว่าไม่ติดอ่ะเดี๋ยวเราเป็นว่าป่วยเนี่ยติเราเปล่า เบี้ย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 เ
ไปพบว่าไปเดี๋ยวไปเอาไปนี่จะไปแล้วเอาก็ไม่ดีไปดูหมอไปเนี่ยไปดูอีเปียตัวเราดูอ่ะ6กว่าเปีย6คนเนี่ย4เลเซอร์นี่6คนเนี่ย4เลเซอร์ไปกว่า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 ไ
ตัวมาบ่เปียเนาะตัวมาว่านานี่ดาอยู่กว่าตั้วละเลยตะเบียดาจนเปลี่ยนผีไปเนาะชิ้นเนี่ยลิมอดีมาชอกคนน่ะลิเจ๊เนี่ยโอ้ยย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 
ครับครูไปเฮ้ยมาดิไปเฮ้ยครับครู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 ไปเฮ้ย
ဒီမှာဟုတ်ဟုတ်လို့ပဲနော်ခင်းတယ်ဟုတ်ပါဗျာနော်你那个瓜，没得瓜，拿来没啊？这东都得没啊？好，好吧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 ，好
谁吧？我。那没，那没钱。喂呀，喂，你来，乖，乖，乖是吧？你帮我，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 那失败嘛？失败嘛？喏，失败嘛？哎，关系吧？主角吧？主角，主角吧？主角吧？主角。哎，你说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 ，你